Along Talizava, Computer Learning in Rakhine Big Planet Crossover. Didn't get a bit computer go. Tashan is up a low police on beach, properly level paper. Okay, general Salika Babia, Pamason General Window, the keyboard mapare, Window location, Sago Nebige, General Keyboard ma, Argo Nebabo, Window ne, Arnaho, Pudo Nebabo, Business General, the TEMP 10 sorry 사고 general 내릴 밤에 이사만이 비 이게 오케이고 내릴 밤에 이게 막 또 어떤 거 프로에 알로마시의 컴퓨터 테마 너무 알로마시의 파인디 오니비 보라 발리메 temporary find it paper 이게 말로에 고마통에 find it 봐 이게 general control 이네 내비게 shift 네 delete 내릴 밤에 이게 yes 고 내릴 밤에 이게 shift 네 delete가 내비게 general 디마 내비게 recycle bin မှာနေပြီးနောက်ထပ်ကျွန်တော်နောက်ထပ်တစ်ခါလာပြီးပြန်ရှမ်းစရာမလိုပါရတစ်ခါတည်းရှမ်းပြီးတော့ဖြစ်ပါတယ် okay ဒီကနောက်တစ်ခါ window out နေပါမယ်ပြီးခဲ့ Rakhine ရှိတဲ့ percentage နဲ့ TEMP မမစား TEMP ပြီးခဲ့ percentage ကိုပြန်နေပါမယ် okay enter ကိုနေပါမယ်သုံးအပ်တဲ့ file ဒီအများကြီးပေါ်လာပါလိမ့်မယ်ညစာကို control A shift နဲ့ delete နဲ့တွဲပြီးနေပြီး yes ကိုနေပါမယ်Okay, escape. Show find the piano ma find the shibare. Igale array mkiba, kuli mkiba. Ige window argon. Lava me not call. Big PREFETCH. So we will leave me. And I won't leave me. Malo at the mathone find it in my aku. Nega to telabare. Nega the piano. Ige general own shalabare. Zapelo general Zapelo a paragon lace general and be the hatri jagge. The general the fine money the computer မှာနေပြီးရန်စာတိမဖြတ်ဖြန်မြလာကနေပြီး computer ကောင်လာစာတိဖိတ်တက်လာပါတယ်ဒီကျွန်တော်ပြီး RAM တိအထက်မှာပါတဲ့ hard disk တိကိုနေပြီး virus တိကနေပြီး solver စာမျိုးတိဖိတ်လာပါတယ်နောက်ကလာခဲ့ဒီစာတိကိုပုံမှန်ရှင်းပြလိုက်ကြတော့ဒီနေ့ computer ကနေပြီးဒါတွေခံပြီးတော်တော်လေးသုံးလို့ရပါတယ်ဒီမင်းကဲနောက်တစ်ခုကနေပြီးကျွန်တော်တို့ဒီဟိုစားကိုကျွန်တော်ဟိုစားကိုလောက်လိုက်ပါမယ် this PC ဟိုလောက်လိုက်ပါမယ် this PC မပါတဲ့လူမှနေပြီး Windows နဲ့ E နဲ့တွေးလို့နေရတာပါတယ် Windows နဲ့ E ကိုတွေးလို့နှိပ်လေရပါတယ် this PC ကိုနှိပ်လေရပါတယ် Okay ဒီကျွန်တော်မှာဆိုရင်မှာ Windows C5 C disk မှာနေပြီးအများကြီးပေးနေပါရဒီမှာတော့ computer ပါဒီကျွန်တော်ပေးနေစားကိုနေပြီးရှမ်းလို့ရပါတယ် Okay ပေးနေစားနေပြီးကျွန်တော်မှာလိုအပ်တဲ့ file တွေကိုထည့်ထားလို့ပေးနေတာပြပါတယ်ဒီကလေးတော့တုံးတောင်းဒီ temporary အသုံးမလိုအပ်တဲ့ကျွန်တော်ဒီ file ဒီအချို့စာတိကိုနေပြီးကျွန်တော်ရှမ်းလာနေလုပ်လို့ရပါတယ် Okay right click ထောက်ပါမယ်ပြီးရင် right click ထောက်ပြီးတဲ့ properties ကိုနေပါမယ် properties မှာနေပြီး disk cleanup ကိုနော်နေပါမယ် Okay ဒီမှာနေပြီး recycle bin မှာစာတိကျွန်တော်ဒီအထက်မှာ1နေတယ်မသုံး refine ဒီအလိုမရှိတဲ့ file ဒီကိုနေပြီးဖျက်ပါဖို့ဒီဘုံလုံးအမှတ်ရှိထောက်လိုက်ပါမယ် Okay ပြီးရင် delete files ဒီကျွန်တော်ဆောင်းလိုက်ပါမယ်တနရှိ brief အထိဆောင်းလိုက်ပါမယ် Okay brief ဆန်နေပြီး Okay ကိုနှိပ်ပါမယ် Okay ဒီကျွန်တော်တို့ computer နေပြီးပို့ဖို့တော်တော်လက်ရှိနဲ့သုံးလို့ရပါရကွန်ပျူတာကိုနေပြီးရှင်းလန်းသုံးသိရှာပါတယ်ဒီအောက်နှုတ်ကိုကျေးဇူးအများကြီးတင်ပါတယ်ဒီနေ့ကနောက်ထပ်ဗီဒီယိုမှာပြန်ပြီးတွေ့ခဲ့ပါမယ်